မနောကံမနောကံတိတယ်လားဘယ်ဟာတော့ဝိညာဉ်သာသာသာဝိညာဉ်ဒိဋ္ဌိဥပါဒံမနောကံနဲ့ဥပါဒံဥပါဒံတိတယ်လားဘယ်အတေကိုတင်တေကိုတင်ကလောဘဒိဋ္ဌိမောဟပါဘူးအဲမောဟမပါဘူးလောဘဒိဋ္ဌိတယ်ဥပါဒံကမနောကံနဲ့ကိုယ်မှာမနောကံမရှိဘူးလားရှိပါရဲ့ဘုရားဥပါဒံရောမရှိဘူးလားရှိပါရဲ့ဘုရားမရှိရင်မဖြစ်ဘူးလားဖြစ်ရင်ဖြစ်ပါရဲ့ဘုရားအဲ့လိုခင်ဗျာကဥပါဒံကပယ်ရမယ်ဥစ္စာလေဟိုကမနောကံကတိရမယ်ဥစ္စာမကောင်းတာဆိုရင်ပယ်ရမယ့်ဟာတွေပေါ့မကောင်းတာတွေဆိုတာဓမ္မဒိဋ္ဌိမဟုတ်တဲ့တမာမဟုတ်ရင်ပယ်ရမယ်မနောကံကိုသိလိုက်လို့ရှိရင်ဝစီကံကကောင်းတယ်မကောင်းတယ်ဆိုတာလည်းသိလာတယ်ပြီးတော့ကာယကံကလည်းမကောင်းတယ်ကောင်းတယ်ဆိုတာသိလာတယ်အဲကာယကံအဲ့ဒါကတိရတယ်ဟာနော်ဥပါဒံကလည်းလောဘဆိုရင်ကာမုပါဒံဆိုကာမဂုဏ်ပေါ့ကာမဂုဏ်၅ပါးပေါ့လောဘဆိုရင်ကာမဂုဏ်၅ပါးရတယ်ဒီပင်ဟာတွေတော့အာတောဆိုလောဘကလည်းအာတောကလည်းလောဘဖြစ်တော့30ဘုံပြောင်းပါလေအဲ့ဒါပယ်ရမယ်ဟာတိရမယ်ဟာကဘယ်ဟာတော့ကံမနောကံဥပါဒံတို့တဏှာဥပါဒံတို့ကဘာလို့ရမယ်ဟာတော့ပယ်ရမယ်ဟာပါဗျာအဲ့ဒါတိပယ်ခေါ်တယ်တိရမှာကဘာတစ္ဆာတော့မေတ္တာတစ္ဆာပါဗျာအာဒုက္ခတစ္ဆာပါဗျာအဲ့လိုမှားတယ်နဲ့မှားနေတယ်ပဉ္စတိယမှာကဘာတစ္ဆာတော့ပဉ္စတိယပါဘုရားပေရမှာကဘာတစ္ဆာတော့ပဉ္စတိယပါဘုရားတမှုတရားတစ္ဆာလောဘတွေဆိုတော့ဥပါဒဏ်နဲ့လည်းမပါဘူးလားပါပါတယ်ဘုရားအဲတိပဲဝင်တဲ့ရင်ဒီဟာပေရမယ်ဒီဟာတိရမယ်ဆိုတာတိတော့တိပယ်သွားတယ်ဟာဥပါဒဏ်မရှိတာတော့လောဘမရှိလို့ရှိရင်ဘာခေါ်တဲ့တော့သမာဓိတိပါပါတယ်ဗျာ။ဟုတ်ပါပါ။နိရောဓတ္တ။နိရောဓတ္တ။အဲ့ဒါသိရမယ်။အဲ့ဒါမှစိုက်တတ်တယ်။မျက်စိကအဲ့ဒီဟာကိုစိုက်ရတယ်။မျက်စိမှိတ်ပြီးတော့အယံမှိတ်တာကအာယုံ၅ပါးပဲမှိတ်တာ။စိုက်တယ်ဆိုတာအဲ့ဒီလောဘမရှိတဲ့နေရာကဘယ်နေရာတော့သိလား။နိရောဓတ္တ။နိရောဓတ္တပါပါဗျာ။အဲ့ဒီလိုပဲပြောရမယ်။ကိုကြီးငင်းရနေဟုတ်ကလားမှန်ပါဗျာဘာတွေငြင်းရနေတော့ဆိုတော့မနောကံရငြင်းရတယ်မနောကံငြင်းရရင်တိပ္ပံဝစီကံနဲ့ကာယကံကတော့ငြင်းရတော့တာပါပဲဒီကမာကြီးကိုအရေးကြီးတာကဘာကံအရေးကြီးလဲမနောကံကိုစာလေးကြည့်တာအဲမနောကံကဟိုအဘိဓါရဲ့ဗျာပါဒရဲ့မိစ္ဆာတိရဲ့အဲကတိလက်တိရမယ်ပယ်လက်ပယ်ရမယ်မနောကံကကိုကတိရတိရမယ်ပယ်ရပယ်ရမယ်ဥပါဒံကတော့ပယ်ရမယ်ဟာတိပယ်ပယ်ရမှာလေတိရမှာလေလောဘပါလို့ရှိရင်ပယ်ရမယ်လောဘဒိဋ္ဌိပါလို့ဆိုသူကတမှုရိယဖြစ်တယ်ကိုယ်ဝင်ထဲမှာတမှုရိယဖြစ်တယ်ဆိုတော့တမှုရိယရှိတယ်ဆိုတော့ဒုက္ခကဖြစ်မှာဖြစ်တယ်အဲဒါကြောင့်တမှုရိယကိုပယ်လိုက်တော့ဒုက္ခကမရှိတော့ဘူးဒုက္ခမရှိတာကိုဘာတစ္ဆာခေါ်တယ်လဲ။ဒီလိုတော့တော့ပါရဲ့ဗျာ။ကိုဝင်နေတယ်ကိုတွန်းနေတယ်တိပဲဆဲပါကိုယူယူ။ရွေ့နေရတယ်နော်။ရှားရှားနေရတယ်။ကိုကြီးရတဲ့ထိုင်နေတယ်စိတ်ကြီးကမပင်မမှုလား။ပင်မပါဘူး။ဟိုဟာတွေတွေ့ဒီဟာတွေတွေ့ဟိုဟာတွေကြံဒီဟာတွေကြံအမျိုးမျိုးကြံနေရာကတွေရောဒေါသတွေရောမိစ္ဆာတွေရောဗျာပါဒတွေရောမိစ္ဆာဒိဋ္ဌိတွေရော
โลกาญีย่อมไม่ผิดพูล่ะผิดครับအဲ့တော့အဲ့ဒီလိုမနောကံကြီးဖြစ်လာလို့ရှိရင်ဤဟာဒုက္ခသစ္စာဆိုလိုက်သံဤဟာဒုက္ခသစ္စာအဲ့လိုသိပြီးတော့ဟိုမျက်စိကမှိတ်ရတယ်ဟိုအာယုံ၅ပါးကတော့ဟိုဥပါဒံဒုံအောင်လုပ်ရတာဟာကာမုပါဒံဒိဋ္ဌုပါဒံသီလပုဒ်ကာမုပါဒံကအာယုံ၅ပါးကိုဥပါဒံကရောက်သွားတယ်အဲ့ဒီဥပါဒံရောက်တာကလောဘနဲ့ဒိဋ္ဌိကရောက်သွားတယ်ဥပါဒံမလဲလောဘနဲ့ဒိဋ္ဌိနှစ်ခုပါတယ်တေဘောကတေဘောကအဲ့လိုတွေခွဲခွဲကိုဝင်ထဲမှာအဲဥပါဒံမရှိဘူးဆိုရင်နိဗ္ဗာန်ရှိသွားတယ်ဟာအဲ့လိုအဲ့ဒါပယ်ရမယ်ဥစ္စာမနောကံကြီးကသိရမယ်ဥစ္စာအမနောကံကြီးကလည်းလောဘရဲ့ပါလာတော့ဒိဋ္ဌိရောလောဘရောပါတော့တော့ကုသတဲ့ဘုံမှာမလွတ်ဘူးအဲလောဘရောဒိဋ္ဌိရောပါတော့နောက်ဒိဋ္ဌိကငါတူဆိုတော့အဲ့ဒီငါတူကကုသလိုက်ငါသူဖြစ်ပြန်ဒိဋ္ဌိဖြစ်ပြီငါသူဖြစ်ရင်ဘာဖြစ်တော့ဒိဋ္ဌိဖြစ်ပါလားလောကင်သာဖြစ်ရင်ဘာဖြစ်တော့လောဘဖြစ်ပါလားအဲ့လိုဖြစ်လို့ရှိရင်အဲ့ဒါဒုက္ခသစ္စာပဲဖြစ်ပြည့်နေလည်းလုံးလုံးရတာပဲဒါပဲနဲ့ဖြစ်လို့ရှိရင်တော့ဒုက္ခသစ္စာအဲ့ဒါကိုဖြစ်ဖြစ်သမျှဒုက္ခသစ္စာလို့ဆိုတာဖြစ်လို့မူကတမှုတရားသစ္စာအဲ့လိုခေါ်တာမဖြစ်ချင်းထုတ်ချင်းကနိရောဓသစ္စာကိုဝင်နေတယ်ကိုဝင်နေတယ်အစားဆုံးကဒိဋ္ဌိဆိုတဲ့သူငါကိုဟိုပယ်ရမှာတိပယ်မှာပယ်သူ့ကိုမပယ်လို့ရှိရင် तू ကသူ့ရိုက်တယ်ဖြစ်မယ်ဟာသူရိုက်ဆိုဘာဖြစ်သွားလို့ဆိုကံဖြစ်သွားတယ်သူရိုက်ဆိုဘာဖြစ်သွားလဲကံဖြစ်ပါဘူးခင်ဗျာကံဖြစ်ဆိုရင်အကျိုးတွေမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဥပ္ပတ်အဲကံနဲ့အကျိုးရတယ်ဘာတစ္ဆာတော့ဒုက္ခသစ္စာပါဘုရားအေးအဲ့လိုဒုက္ခတရားအဲ့လိုကိုဝန်းနေတယ်ကိုတိနော်ဘဝတည်းဘဝတည်းသွားပြီလို့ဆိုတော့ဟောဒိဋ္ဌိနဲ့လောဘနဲ့တည်ရင်မဖြစ်တဲ့တော့ဒိဋ္ဌိနဲ့လောဘနဲ့တည်ရင်တဏ္ဍာဖြစ်တယ်လောဘနဲ့ဒိဋ္ဌိနဲ့ပြည်ရင်တည်ရင်မဖြစ်တဏ္ဍာဖြစ်ပါဘူးအဲဘုရောတဏ္ဍာဖြစ်တော့ဆိုတော့ကံပါတယ်မနောကံကြီးမပါဘူးလားပါလားပါပါရဲ့ဟုတ်အဲ့ဒါတွေကိုခရုစပ်ပုံဝင်ရတဲ့ကိုတရားတွေကအပုံပဲကိုဝင်းတဲ့ကမတိတာတွေလည်းအပုံပဲဖြစ်သွားလို့အဲလိုဖြစ်သွားတယ်ကိုဝင်းတဲ့နေရာမှာပဲကိုရှိတယ်ရာဘူးဓာတ်တွေကိုမထားနဲ့ဣတိကိရာတွေဒီလိုပဲဒီလိုတဲ့လို့ပြောတာတွေကိုဟောဝင်းနဲ့မထားနဲ့ဒီလိုဖြစ်တတ်တယ်ဒီလိုဖြစ်တတ်တယ်နဲ့ရာဘူးဓာတ်ကိုငရဲလို့တရိစ္ဆန်လို့ဘာလို့ဆိုတာကပုံနဲ့ပြောတာမရတော့တိတ်ဆန်လို့ဆိုဗာနဲ့ပြောတော့ပုံနဲ့ပြောတာပါဗျာအဲပုံကဘာပုံတုံးကာမပုံကာမပုံဝင်တဲ့ကအဲ့ဒီစိတ်ရှိလို့ရှိရင်အဲ့ဒီပုံရောက်တာပဲအဲ့ဒီစိတ်မရှိရင်အဲ့ဒီပုံမရောက်ဘူးကာမေကာမလက်ဆက်တပုံနိုင်အာမေနသတ္တုနာဝါစရတိဝါစရတိယင်ဒီတဖြစ်တတ်ဤယင်ဒီတဖြစ်တတ်ဤဣတိတ္တမာထောသောဣတိတ္တမာထောသောကာမတစ္ဆေတဘုံ၌ကာမတစ္ဆေတဘုံ၌ယင်ဒီတဖြစ်တတ်သောတတိယောင်ယင်ဒီတဖြစ်တတ်သောတတိယောင်တန်စိတ်တန်ထောစိတ်သည်တန်စိတ်တန်ထောစိတ်သည်က
กามาวสรังกามาวสรังกามาวสรังมีอีกามาวสรังมีไอ้นี่เสร็จปี้อ่ะกามาวสรังเสร็จปี้อ่ะအဲ့ဒါဇတ်နဲ့ပြောတယ်စိတ်နဲ့ပြောပါတယ်ကမ္မဝဇ္ဇစိတ်အဲဇတ်ဆိုဖြစ်တာကိုခေါ်တယ်ဇာတိခန္ဓာမင်းဇတ်တို့ဘာဇတ်ညာဇတ်တို့ဇတ်ဆိုဖြစ်တာကိုပြောတယ်အဲ့ဒါကိုဒီတေချာကြီးဝါကြီးမှတ်ထားရတော့ရတာမဟုတ်ဘူးဒီလိုဖြစ်တတ်တယ်လို့ဒါလည်းဖြစ်ရင်ဒုက္ခတစ္ဆာလို့အဲ့လိုသိမှကမ္မဝင်ဖြစ်ခြင်းဒုက္ခသစ္စာသာမသိပါဒုက္ခသစ္စာသာမသိပါဖြစ်ခြင်းသာဟာဖြစ်သည်ဖြစ်ခြင်းသာဖြစ်သည်ဒုက္ခသစ္စာကိုမမသိလောဘကဖြစ်ခြင်းနဲ့လိုခြင်းလာတယ်ဘယ်လိုကောင်းလဲဘယ်လိုဆန်းလာတယ်လို့ဆိုတော့ငဃမင်းကြီးဗုဒ္ဓိဒငဃမင်းကြီးကတခါလဲရတေကြီးလာရှိကတ်တယ်ရှင်မင်းကသူသားရတေကြီးသားသာဖဲပြီးသွားပြီးတော့ဘုရားတော်သူ့လူတွေလာတော့ဟောပြန်သွားတာဒါလည်းဝင်းလည်းတောက်ပြောင်းတာပဲငကားမဲတော့ဘောဂဝရီငကားပြီခေါ်တယ်ရွှေရီငွေတွေလွတ်ပေါ်တာအဓမြားတွေပါလိသူ့အလူရောက်နေတယ်ကံတွေကကမ္မဝဇ္ဇပဋ္ဌာန်တရားတော့ပေါ်ရဲ့အဲဒီအိတ်တဲ့ခါတို့ကာမဂုဏ်မူဝဲတဲ့ခါတို့စားတဲ့ခါကြီးကြတော့ဘဝကိုမစွန့်ဘူးကာမဂုဏ်မူဝဲလို့ရှိရင်ငိုကြီးလို့ဖြစ်သွားတယ်စားလိုက်လို့ရှိရင်လည်းဖာစင်စားစင်းနေအစင်းအသက်ကျင်တဲ့ဟာကြီးစားတယ်ဉာဏ်ရလွတ်ကောင်းလာပဲအဲ့တခါရောအဲ့မူကြီးလိုပဲဖြစ်သွားတယ်။အဲ့ဒါတွေမသိဘူး။သူကသူမြင်လာကဒီဆွေငွေတွေတွေ့လောက်နဲ့မြင်နေတာ၊ပြုံုံလက်လက်နဲ့။ဟာကဲဒီခုနကတော့သွားတဲ့ရှင်မင်းကဘသူဆုံးလို့ဆိုတာဒါငကားမင်းခေါ်တယ်ကွာ။ဘောကဝင်ငကားမင်း။လူပြေလာလို့လူရောဆောင်လာတာတကယ်လူမဟုတ်ဘူး။အဲ့ဒီကမာကြီးတို့စိတ်ထဲမှာလည်းအဲ့ဒီလူထဲမှာလူအောင်ဆောင်နေတယ်လောဘတွေဒိဋ္ဌိတွေကဒိဋ္ဌိကတကယ်လူမဟုတ်ဘူးငါကမင်းကြီးလူအောင်ဆောင်တာသိလားသုံးကလူအောင်ဆောင်တာရောသိရလားခရီးမှုကလူကောင်းလို့ရဆောင်တာလည်းသိရလားအဲ့ဒါလို့ဒိဋ္ဌိဆိုတာတက္ကမကြီးလို့မဟုတ်ဘူးလူအောင်ဆောင်လူနှကောင်လူအောင်ဆောင်လူနှကောင်အဲ့ဒီဒိဋ္ဌိကလူအယောင်ဆောင်ဒကမာကြီးကိုကိုကြီးကလူကြီးအဲ့လိုမျိုးအယောင်ဆောင်တဲ့ဟာကိုကိုလို့မှတ်မနေနဲ့ဝင်းထဲမှာရှိတဲ့ဒိဋ္ဌိကြီးကိုဒိဋ္ဌိကြီးနဲ့လောဘကြီးကိုအယောင်ဆောင်လူခေါ်တယ်ပြီးတော့အယောင်ဆောင်ငါလည်းခေါ်တယ်အဲ့ဒီဟာကလိုချင်တာဒကမာကြီးကလိုချင်တာမဟုတ်ဘူးငါရောင်ဆောင်ပြီးတော့ပေါ့အိမ်မှာကတ်နေတယ်အဲ့ဒါကိုဥပါဒံတဏှာဥပါဒံလို့ခေါ်တယ်အဲ့ဒါကိုဒုက္ခတစ္ဆာလို့ခေါ်တယ်ဒီကိုအသားရည်ကြီးဟောဟုတ်တာမဟုတ်ဘူးအဲ့ဒီဥပါဒံကိုဒုက္ခတစ္ဆာခေါ်တယ်သူကဥပါဒံနဲ့ခန္ဓာရိပ်မိပလားရိပ်မိပါဘူးလူရောင်ဆောင်တဲ့လူကိုရိပ်မိပလားအဲလူအယောင်ဆောင်လူအယောင်ဆောင်လူနှကောင်လူအယောင်ဆောင်လူနှကောင်တကောင်ဒိဋ္ဌိတကောင်ဒိဋ္ဌိဝင်းထဲမှာဖြစ်ဖြစ်သွားတဲ့ဟာအဲ့ဒါလူအယောင်ဆောင်ပဲအဲ့ဒီဟာရှိတယ်မတော်မှာကြီးတော့အယောင်ဆောင်ခံရမှာပဲအဲ့ဒါကြီးကလိုချင်တယ်လိုချင်တာဘာတစ္ဆာတော့ဒုက္ခတစ္ဆာဒုက္ခတစ္ဆာပါဘာဝတ်တုံကြည့်တယ်ကောင်ပါဗျာအဲဒါမာကြီးတို့မှာအယောင်ဆောင်တဲ့ပုဂ္ဂိုလ်လိုချင်တာရှိတယ်အဲ့ဒါဒကမာကြီးတို့မဟုတ်ဘူးလိုချင်တော့လုပ်တယ်ပြောတယ်ဆိုတယ်မရှိဘူးလားရှိပါတယ်ရှိပါတယ်စိတ်ထဲကလည်းမရှိဘူးလားရှိပါတယ်အဲပြီးတော့မျက်စိလေးနားလေးမပေါက်ဘူးလားပေါက်ပါဗျာအဲ
လိုခြင်းတော့လောက်တော့ကံဖြစ်တယ်လိုခြင်းဘာလောက်တော့ကံဖြစ်တယ်ကံပြီးရင်ဘာဖြစ်တော့ဝိပါကဝတ်ဖြစ်တယ်အဲဒကမာကြီးတို့ပေါ်မှာအဲ့လိုလှည့်နေတယ်ဟာဒကမာကြီးတို့မဟုတ်ဘူးအဲ့လိုမှန်သိမှသိရလားဒကမာကြီးတို့နဲ့ဒကမာကြီးတို့ထဲမှာရှိတဲ့အပြောင်းဆောင်နဲ့သိရလားအဲလိုဒီမှာဒုက္ခသစ္စာသိတယ်သမုဒိယသစ္စာသိရတယ်အဲ့တော့သိမှအဲ့လိုပယ်လိုက်တယ်သိပယ်သစ္စာလေးပါးတရားဆိုတာအဲ့လိုတရားအဲ့လိုကိုယ်ယူဆက်လူကိုကြီးကဘာမှမလုပ်တတ်ဘူးနော်အယောင်ဆောင်ကလုပ်နေတာကလေးတွေတဲလို့ငိုတယ်ဝင်တယ်ဘလူတယ်ဆိုတာဒီဘလူကလုပ်တာတော့တကယ်လူကလုပ်တာမဟုတ်တကယ်လူဖြစ်သွားလို့ရှိရင်လူရောလူကောင်းဖြစ်သွားပြီးတော့အရိယာဖြစ်သွားတယ်။ဉာဏ်မိပလား ဉာဏ်မိပါဘူး။ဒီလိုမှတရားဆိုရင်ရဆိုတော့မလို့ရှင်ဘယ်ဘယ်နှလုံးပြပါ။သစ္စာလေးပါမှမသိပါဘူး။အဲ့လိုကိုယ့်ကိုယ်ကိုယ်ကြီးလို့မမှတ်နဲ့ကိုယ့်ကိုယ်ကိုယ်ကြီးကဒီအပြင်ဘက်ကဟာကြီးပေါ့။မျက်စိတွေပါတယ်ညာတယ်ဆိုတာတော့မှဒကာမကြီးကိုအယောင်ဆောင်ဟုတ်တယ်မို့လားအဲ့လိုအဲ့လိုဝတ်သုံးပါလေသိရတာဝတ်ဆိုစမ်းသိရတာဝတ်ဟောအဲ့ဒါလှုပ်ချင်တာလှုပ်ချင်တာဒိဋ္ဌိနဲ့လောဘဝင်းထဲမှာဝင်းထဲမှာအယောင်ဆောင်နေရှိတယ်ဒကာမကြီးတို့မှာဒကာကြီးတို့ရောရှိတယ်လူမစော်ရှိတာပဲအုံကြီးတွေရောရှိမသိလားတရားယောဂီတွေမှာရောရှိတယ်ဒါပေမဲ့သူ့မသိဘူးဆိုရင်သူခိုင်းရလုပ်နေရတယ်သူ့ကိုမတော်တာနိုင်ဘူးသူကဈေးရောက်သွားဟဲ့ဆိုသွားနင်းကလေးတွေနဲ့ဟဲ့ဆိုဆော်ရပြီလှုပ်ရပြီနင်းယောက်ျားကြီးကနောင်မရယူရမဲဆိုပူပြီအဲ့ဒါဘသူပူတာတော့ပြောစမ်းအကြောင်းကြောင့်မိမကြီးကပူတကယ်မိမကြီးကမပူဘူးသူကအရိယာဖြစ်သွားလို့လေအဲ့လိုမှတ်ထားသောမလူရှင်ဘာမပူလို့ရှင်ကိုပူတယ်ဆိုရင်နောက်မရယူသွားပြီဆိုမပူလားပူသလားပူပါတယ်ခင်ဗျာအဲမိမလူရှင်ယောက်ျားနောက်မရငယ်မယူပါသေးနဲ့မယူသူတို့ဆန္ဒကအဲ့လိုရှိတယ်ယောက်ျားတွေကဘာမှမသိညာမှမသိသွားသွားယူတယ်ယူမှာတော့ခေါ်တယ်မယူ56 59ဖြစ်သွားပြီတရားပဲကိုလိုက်သွားပြီဒကမာကြီးတွေကတရားပဲလိုက်တယ်ဒကာကြီးကမလိုက်ဘူးဘုန်းကြီးတွေမကြည်ညိုဘူးအဲ့လိုဆိုတော့ရှင်ဟောနောက်အငယ်လေးတွေနဲ့နေချင်းနဲ့ဒကာရဲ့စိတ်ဝါပြုပြီးတော့ပစ္စည်းတွေနဲ့ဒီကအရင်သားသမီးတွေနဲ့မဖြစ်ဘူးလားဖြစ်သလားလောကအဲ့ဒါလောကခေါ်တယ်သက္ခုလောကတောတာလောကဆိုလောကကြီးပိယရူပံတတ္တရူပံဆိုအဲ့ဒီဟာခေါ်တယ်အဲတရားကတစ်မျိုးပြောလိုက်လို့ရှိရင်တစ်မျိုးဖြစ်သွားတယ်ဒါဓမ္မာနုပัตတနာနဲ့ပြောရင်အဲ့လိုဖြစ်တယ်ဘုန်းကြီးအဲ့လိုဒီမှာညင်နေတော့မသိဘူးငါပဲမမှတ်ဘူးလားမှတ်တယ်လားငါယောက်ျားလည်းမမှတ်ဘူးလားအဲ့လိုငါကျင်လို့အဲ့လိုမှတ်လို့အဲ့လိုဝင်နေတာသူကယူမှာအလွန်စိုးရိမ်စိုးရိမ်နေတဲ့သူနဲ့သူကွာနေကိုဘာတတ်နဲ့ဘာမှမတတ်နိုင်ဘူးဘောကွာကဝင်ငါးလုံးရောင်းစားလိုက်ပြီးတာနေနေကအဲ့လိုတကယ်လုံးအဝါပြုပါလိမ့်မယ်ဆိုတာရှားရရဲ့သစ္စာတို့ဘာတို့ဆိုတာဒါလောကသစ္စာပဲရှိပါလေငဲ့တာကွက်တာဆိုတာမရှိဘူးဟိုကောင်းမှုသူကပုပ္ပူရရမြင်နှမကသောစံပုပ္ပူရရမြင်နှမကဒုက္ခဘောကြီးလုံလာသိဤဒုက္ခဘောကြီးလုံလာသိဤအဲချမ်းသာဘောကြီးပဲလုံလာရှားတာပဲပါရှားရအောင်မဲ့ဘာမရှိသေးဘူးကားရလည်းမကောင်းသေးဘူးကောင်းအောင်မဝဲရမယ်ညာနဲ့ပါနဲ့အဲ့ဒါဘယ်သူကပြောတဲ့တော့ရောင်းရောင်းပါဘူးရ
ဝင်တဲ့အယောင်ရင္ကတရားတရားဥပါဒံကလည်းလောဘနဲ့ဒိဋ္ဌိပါတယ်နော်ဥပါဒံကလည်းဘာရှိတော့လောဘနဲ့ဒိဋ္ဌိပါတယ်မနောကံကလည်းဘာပါတော့လောဘနဲ့ဒိဋ္ဌိပဲလောဘနဲ့ဒိဋ္ဌိပဲပိစ္ဆာပြပါဒမိစ္ဆာဒိဋ္ဌိကဒိဋ္ဌိနဲ့လောဘရဲ့ဒေါသရောပါတယ်သူကဒေါသပါလို့စိတ်ဆိုးတော့ဆဲတာပေါ့အဲ့ဒါမှကံပြစ်သွားတယ်အဲ့ဒီကံကဒုက္ခပြစ်တာဆဲကျင်တာကဒေါသကြည့်ရောဆဲကျင်တယ်အဲ့ဒါကတမှုတရားပြစ်တာအဲ့ဒီအားလေးကိုဒုက္ခတရားကောက်အဲ့ဒါသိဒုက္ခမှန်သိဟိုလောဘလေးကိုတမှုတရားတစ္ဆာမှန်သိဝိညာဉ်မှာအဲ့ဒီတမှုတရားတစ္ဆာကအယောင်ဆောင်အာဟိုဒုက္ခကလည်းအယောင်ဆုံးပါပဲ။ဒီမှာလောဘကြောင့်ဒုက္ခဖြစ်ရတာလေ။လောကလောဘဘုရုမှာရှိဆုံးလောဘနဲ့ဒိဋ္ဌိအယောင်ဆုံးပါရှိပါ့မယ်။အဲကိုယ်ကိုယ်ကြီးထဲမှာအယောင်ဆောင်ပြီးတော့နေတာတဲ့ဒီမှာကြီးတော့အဲ့ဒါကိုငါလို့လည်းဆိုနိုင်တယ်။လူလို့လည်းဆိုနိုင်တယ်။ဒိဋ္ဌိပါတော့ငါမဖြစ်ဘူးလားဖြစ်သလား။ဖြစ်ပါတယ်ဗျာ။ငါရောင်တော့ငါနဲ့ကောင်းသောစံငါရောင်ပါငါနဲ့ကောင်းဒကာကြီးတို့ကိုကြီးတဲ့မှာဒီမနောကံကလည်းငါမရှိဘူးလားရှိပါပါဒိဋ္ဌိဥပါဒံကလည်းငါမပါဘူးလားပါပါတယ်ပါဥပါဒံပါလို့ရှိရင်တဏှာဥပါဒံအဝိဇ္ဇာတဏှာဥပါဒံဆိုကိလေသာဝဲဟုတ်ကဲ့လားအဝိဇ္ဇာတဏှာတို့ဥပါဒံအဲ့ဒီဝက်ကဒကမာကြီးတို့လို့ဆိုပြီးတော့သူကပြောဆိုနေတာလေပြောဆိုလုပ်ကြနေတာသိပြီလားဘယ်သူတုံးလို့ဆိုတော့အယောင်ပါဘာခန္ဓာတုံးဆိုဥပါဒဏ်နဲ့ခန္ဓာပါဗျာဒကမာကြီးကအယောကောင်အယောတွေတက်တာတွေဥတွေအသေးတွေမဟုတ်လားဒကမာကြီးကအဲ့ဒါဘာနဲ့တူတုံးဆိုတော့ရုပ်ကျိုးဆွဲတဲ့ရုပ်သေးလို့ပဲဟိုကဆွဲရင်ကမရဘူးလားမဆွဲလည်းမဆွဲဘူးဆိုတော့ကမာကြီးကဘယ်လိုနေတော့အရိယာဖြစ်ပါ့မယ်ပုံပြီးတော့ငြိမ်းသွားတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီလိုပါမျိုးအဲ့ဒီမနောကံရဲ့ဥပါဒံအဲမနောကံဥပါဒံထိုနဲ့တန်မနောကံဥပါဒံထိုနဲ့တန်အမှန်ခွဲရမည်အမှန်ခွဲရမည်အဲ့ဒါမှတမှုတရားဒုက္ခထုံနဝအဲ့ဒါမှတမှုတရားဒုက္ခထုံနဝစိတ်မှထင်းလင်းသည်စိတ်မှထင်းလင်းသည်အဲ့လိုဖြစ်သွားတာပေါ့နိဗ္ဗာန်ကလိုက်ရှာနေတော့ရှာတော့အကြာကြီးရှာရတယ်အခုအကားတခါတော့ကိုဝင်ခဲ့တဲ့ရှာလိုက်ပြီးသွားရမဟုတ်ဘူးလားဟုတ်တလားဆိုတော့လေမဟုတ်ဘူးလားဟုတ်တလားဟုတ်ပါပါဘုရားအဲ့လိုဆရာမပေါ့ဟိုကအယောကောင်ကြီးဘာကောင်ကြီးတော့အယောကောင်ကြီးပါဘုရားဆက်ရုပ်ကြီးဂျပန်ကအလွန်ဆက်ရုပ်လုပ်တတ်တယ်ဘောလုံးကန်နေဆက်ရုပ်ကကားတွေပါတယ်မူလီလက်တယ်ကိုလူတိတ်မငားတော့အဲ့ဆက်ရုပ်ကမူလီငားဘူးဘွာတက်တရားတက်နေလုံနေတော့လားဝင်ထဲမှာဘာကောင်ကြီးရှိတဲ့ရောအယောင်ဆောင်ပါဘုရားတက်ရုပ်ကြီးအဲ့လိုဟာကြီးမှတ်ထားဒကမာကြီးတို့တက်တက်ကပြန်ငင်းငင်းကြီးနေပဲရိုးရိုးသားသားလေးပဲတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာအစီဝါနဲ့နေလို့ရှိလို့ယင်းတမာတတိရအဲ့ဒီလိုနေပဲအဲ့ဒါငါ့ဘုရားပဲဟောတဲ့တမာဒိဋ္ဌိတရားအဲ့ဒါကိုခေါ်တယ်အယောင်မဆောင်တဲ့ရိုးရိုးသားသားအကောင်သောတာအယောင်ဆောင်တဲ့ရူသာသာပါအောင်တမာဒိဋ္ဌိမဂ်ကင်စပါဖြစ်သည်တမာဒိဋ္ဌိမဂ်ကင်စပါဖြစ်သည်အဲ့ဒါမှယူသားတယ်တမာဝါစာမပါဘူးလားပါပါတယ်ပါပါဟိုကမိစ္ဆာဝါစာကြီးကဲယူသားခြင်းအဲ့ဒီပဲလိုက်မှာပဲယူသားတော့တာအဲ့ဒါမဂ်ကသစ္စာခေါ်တယ်ဘာသစ္စာတော့မဂ်ကသစ္စာပါပါဗျာအဲ့ဒါရှိမှတမာကြီးတို့နိဗ္ဗာန်ရောက်တယ်အဲ့လိုမှတ်တာကမ္မရှင်ဟိုအယောင်ဆောင်ကြီးကိုငါထင်တာနဲ့ပဲဟိုဟာလုတ်တရားလုတ်မလုတ်ဘူးလားအဲ့ကမ္မ
ตั้วดาแล้วไม่ป่าวล่ะป่าวครับเอ๊ะๆๆตั้วดาสว่าป่าร้องสว่าโลภหอกล่ะมายาก่อล่ะโลภบ่ทิฏฐิโลภเนี่ยทิฏฐิอ่ะเอ้ยอ่ะวนแน่มาสิเออเอ้ยวนแน่มาท้าอ่ะหอกกมุล่ะครับมาชั้นน่ะดารามางาชั้นน่ะเลยตั้วไม่ลงเนี่ยโลภทิฏฐิหอกล่ะအဲ့ဒါအယောင်ဆောင်ကလည်းဒါစေနကကြည့်ဝတ်တာဘုရားဝတ်တော်။အယောင်ဆောင်ကဝတ်တာပါဗျာ။အဲ့လိုပါကွာ။ကာကောင်းကောင်းရှိလာတယ်လေဒီလိုပဲ။ရှိလာတဲ့ပေါ်ပြီးလုံတော့ကိုယ်မှတွေးနေတင်တာပေါ့။ဆင်းရဲတယ်ဟုတ်ကလား။မှန်ပါဗျာ။ဆက်လို့ရဆိုရကြီးကဗန်လိုက်ကဒီမွေးထုတ်လို့တော့ကြာ။ကြောင်းပြဲတော့ကုန်တော့။ကျုံတော့တိုးတယ်နဲ့တွေးတင်နေရော။သူရောဘုသူပူတော်ကြံရောက်ပါဘုရားဆောင်ပါလူလူအယောင်ဆောင်လို့ခေါ်နိုင်တယ်ဟုတ်ကဲ့လားလူတော့လူတော့ခေါ်ပြီးတော့ဥပါဒံလောဘနဲ့ဒိဋ္ဌိကအယောင်ဆောင်နေတယ်တဏှာဥပါဒံဟုတ်လားအဝိဇ္ဇာတဏှာဥပါဒံသူကကိလေသာဘုက္ခောသူကလုတ်တဲ့လုပ်ငန်းကလည်းကမ္မဝေလောက်တာကဘာလို့လောက်တယ်ကမ္မဝေကလောက်တာဒကမာကြီးတော့လောက်တာမဟုတ်ဘူးမျက်စိတွေကဘာဝေဝိပါကဝေပါဗျာအဲမဲဝိပါကဝေကမြင်တာကြည့်တာကြားတာနှလုံးသွင်းတာဒကမာကြီးတော့မြင်တာကြားတာလို့အဲအဲ့ဒီဟာကြီးကအယောင်ဆောင်တာဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီအယောင်ဆောင်တွေဘောပဲတကယ်ငါတို့ဖြစ်နေတော့တန်ရာကြီးလည်းဖြစ်သွားတာပေါ့မဟုတ်ဘူးလားဟုတ်ပါဗျာအဲ့လိုပိုင်ရတယ်ပိုင်မှဟိုကိုယ့်အကိုရုံးလိုက်ကန်တတ်တယ်တို့မလို့ကြီးအဲနင်းသွားနင်းငါဒီမလားနင်းအယောင်ဆောင်မဟုတ်ဘူးလားဖြေတော့တော့ဖြေမမှုလားဟုတ်ပါဗျာအဲဖြေကုလိုက်တော့အလူကောင်းဖြစ်သွားတာပေါ့အဲ့လိုပဲရောလူထဲမှာဖြစ်နေတဲ့အဲ့ဒါလူယောဂခေါ်တယ်ဘာခေါ်တော့လူယောဂအဲ့ဒီယောဂကြီးခုပြဲဆိုပျောက်သွားတာပေါ့ပြီးတော့လူကောင်းဖြစ်သွားတာပေါ့မဟုတ်ဘူးလားမှန်ပါဗျာအဲ့လိုဟာမျိုးကြီးဒိဋ္ဌိချင်းမနဲ့ဒိဋ္ဌိမတူဘူးဟုတ်ကဲ့လားဥပါဒံနဲ့ဒိဋ္ဌိကဆွဲဆွဲလန်းလန်းဒိဋ္ဌိဥပါဒံနဲ့ဒိဋ္ဌိကဘာဒိဋ္ဌိရောဆွဲဆွဲလန်းလန်းဒိဋ္ဌိသောဇလန္တဒိဋ္ဌိဝင်းထဲမှာရှိသောဇံသောဇလန္တဒိဋ္ဌိဝင်းထဲမှာရှိမနောကံလည်းဖြစ်လေဤမနောကံလည်းဖြစ်လေဤဥပါဒံလည်းဖြစ်လေဤဥပါဒံဖြစ်လေအဲ့ဒါနှစ်ခုမနောကံနဲ့ဥပါဒံကြီးနဲ့ဒကမာကြီးတို့မှာတွဲနေတယ်မနောကံကြီးကိုလည်းငါလို့ထင်တာပဲဥပါဒံကြီးကိုလည်းငါလို့ထင်တာရောပါဒိဋ္ဌိအဲမတ်ထားငါစဉ်းစားတယ်စဉ်းစားလိုက်တော့မကောင်းပါဘူးကွာနဲ့ဒီလိုဖြစ်နေ။စဉ်းစားဝိပါကဝကြီးကစဉ်းစားတာဘသူကစဉ်းစားတော့ဝိပါကဝကြီးကအဲ့ဝိပါကကြီးစဉ်းစားဝဇံတံတေဆိုင်တို့တန်ဒီနာဝုံထောအဲ့ဝိပါကမျက်စိတွေရောနားတွေရောနှာခေါင်းတွေရောဆရာတွေရောအဲ့ဒါအဝိဝိပါကအတုကဝိပါကပါတယ်ကုသလဝိပါကပါတယ်အဲ့ဒါလည်းဟိုစာလိုတတ်နေမဆိုလို့စာလိုတတ်နေပြီးဟောပါပြုနေမဆိုလို့အခုကတော့ဒိဋ္ဌိတွေဖြုတ်ရတယ်ဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပဓမ္မဝါစာနဲ့မလုပ်ပြီးမပြောပြီးဆိုရင်တော့အဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်ပြီးတော့အယောင်ဆောင်တော့တာပဲအဲ့လိုမှတ်တာဒုက္ခတစ္ဆာဖြစ်ပြီးအဲ့လိုမှတ်တာအဲ့ဒီဝေသုံးမဆိုရယ်အယောင်ဆောင်လို့ဝေသုံးမဖြစ်တာအယောင်မဆောင်တော့ရင်ဝေသုံးမဖြစ်သေးလားဖြစ်ပါပါဘုရားအဲ့ဒါမတည်ဘူးသိရတယ်ဝေကိုတော့မှသိရတယ်အယောင်ဆောင်ပြီးတော့လှည့်သွားနေမှာမဟုတ်လားဖြစ်ပါပါဘုရားအယောင်ဆောင်ပြီးလည်းသွားနေတာခုနကတုန်းကဘုရားနေကမင်းကြီးဘုရားနေကမင်းကြီးတော့သေးသေးနေကမင်းမဟုတ်ဘူးဖရာလောင်းနေကမင်းကြီးကဲငဃာကြီးတွားပြီတော့မှမှားသွားတယ်မှားမှန်သိသွားတယ်ငါချမ်းသာကြတယ်
โลจินาเนี่ยต้องด่าไล่ด่าสกาแล้วเปลี่ยนตัวเลยถ้าตีลาวดอสีโตมณีที่ไอ้สติตีไล่ขึ้นได้หรือว่าต้องด่าเนี่ยปี้ส่งเนี่ยตั้วๆอยู่โลบาเนี่ยมันต้องด่าเนี่ยหอกล่ะครับสกาเนี่ยไอ้สติตีลาวดอภิกขุวิตกถัดตาทีโลด่าๆนี่สาริยะบ่งไม่สิเวลาสิได้หลุตั้วมาต้องด่าเนี่ยเจ้าน่ะปี่สงบาอยู่ตะคาแล้วนกายี้ตั้วผิดตัวเลยผิดออกมาเป็นน่ะมาไม่ตัดไหนหรอกลาพี่แล้วลุบีลาพี่อุบงส่งมาแล้วไปกระอุบงนี่บาลีเนี่ยสร้างไม่ได้ไอ้หลูหาမျိုးเออบาพี่เอาอุบงส่งลุผิดออกส่งมาป่ะนกายี้ว่าเว้ยล่ะบวชติสสาม้าตัวเลยဘဝတစ္ဆာဆိုတာဘဝအမှန်ဆိုတာတမာတိတိတမာတိကပါကအမှန်မိစ္ဆာတိတိမိစ္ဆာတိကပါကအမှန်အဲ့ဒီဘဝတစ္ဆာမှားသွားတွားပြီးတော့နဂါမင်းကြီးဖျက်ရှာတယ်ဒါကတက်တယ်လို့ဥပမာလိုနဲ့ပြောရတယ်ရပါဆေးဒကမာကြီးတို့မှအဲ့ဒီလိုဝင်းထဲမှာရှိတယ်အဲ့ဒါကြီးနဲ့တွားမလုလိုက်နဲ့လုလိုက်ရင်တော့ဒီခါလေးဒုက္ခရောက်ဘူးဓမ္မတခါတည်းငါရှိတဲ့နေရာမပြောပါနဲ့ကွာလို့ဆိုပြီးအလံမဲဆရာကြီးကိုဗုဒ္ဓမြတ်ကြီးပေးထားတယ်။ငါမနေနိုင်ဘူး။တခါတည်းအဲ့ဒီဗုဒ္ဓမြတ်ကြီးရသွားတယ်သူတို့ဒီလေရောက်တော့ဗုဒ္ဓမြတ်ကြီးကအလံမဲဆရာနဲ့တွေ့တော့အလံမဲဆရာကြီးဒီမှာအဲ့ဒီဗုဒ္ဓမြတ်ပါတာ။သူကငကားပဲနေရာဥပုသ်ဆောင်တယ်ဆိုတာသိတယ်လူကြီး။ก็ยောက်ได้ดังเนี่ยนามเสียอยู่ตุละแท้ก็ปรมัตถ์โหลนะเออตนเจนเจตุศีลอันก็มาไปไปบอกว่างานนกาปะมั้ยนกาขี้เนี่ยปะมั้ยปกติในนกาขี้เนี่ยย่อนกาย่อปรมัตถ์ก็ไอ้นี่ฎัฏฐวะลาได้ฮะဗုဒ္ဓမြတ်ကြီးရောပြရလေရောအမ်ငကားကြီးပြရလေကသူကဗုဒ္ဓမြတ်ကြီးယူပြီးသွားတော့ဟိုကဖန်သွားတာပေါ့ငကားကြီးမန္တန်အနေအုပ်လိုက်ရင်တခါတည်းနားကိုကျင့်သွားဖက်ထန်နားကဥပ္ပရိကလူကလူရောကလူရောကလုံးအောက်မှာငကားအထက်မှာကလုံးနဲ့ဒီလိုအလမ်းမဲ့ကားသားလေးအလမ်းမဲ့ကားသားလေးตัวมันลุ้นนะมวยเลยลูกกองนี้ปะอยู่เว้ยเส้นล่ะย้ายตัดเลยเสียดออกมามันลุ้นเนี่ยยောက်แกไอ้รพันตัวตัวคาจังอมีอ่ะไก่ไปช่องไล่ตาละคาแล้วก็อโยดิจีไม่ตับอ่ะเออตูเมียช้องโทษได้ยังไอ้บุญนาเตยเออตีได้เลยปานาธิปาตาเวรามณีไตขปะทังအဝါပြုတ်သွားမှာဆိုလို့မင်းလောက်ဘူးအသိခံနေတယ်အဲဒကမာကြီးတို့လည်းအဲ့ဒီလိုဘောကလွတ်ချက်ချင်းအဲ့လိုသိခံနေမှာတခါတည်းဒုံနဲ့စီးစီရိုက်တယ်အယိုးတွေပြေပြေမတက်ခံရမလဲအောင့်ခံရတယ်ကိုကလူဖြစ်ချင်တာဟုတ်ပါဏတိပါဒဝတတ်လိုက်လို့ရှိရင်ဒီပုံလားတတ်လိုက်လို့ရှိရင်ဟိုကမရဲကြအောင်မှာကြပြီးတော့မှဒီပါရီဖြစ်ဖြစ်အောင်ပါအဲ့လိုဟာတွေလည်းဒါကြမ်းကြံပြီးတော့ဒါကဒုက္ခတစ္ဆာရှာတဲ့နေရာကြံသိရတဲ့သဘောဟုတ်ကဲ့လားမှန်ပါဗျာခါကဲဘယ်တော့ဒီဘယ်တော့ရရင်လွတ်ပါမယ်လို့ဆိုတဲ့အတိတ်တစ္ဆာတွေပါပြီးပါရတယ်ပဒံနေရသူကဟိုကဖရာတော်ဆိုတော့လွတ်တော့လုံးလုံးပြတတ်တာသူတွေကလက်လွတ်ပဆံပေးတာပဲနောက်ရှင်မင်းနန်းတော်ရောက်တစ်သေးဖြစ်သွားပဲနဲ့မလွတ်သေးဘူးခါရသူတို့ပြောကြပါဆိုအဲ့လားအဲ့ဒီကြမှာပြောလိုက်တာပဆံနဲ့ပြောရတော့ဒါမှားပုံမှားပုံပြောတာအဲ့ဒါအယောင်ဆောင်ရောပါကလိုခြင်းတယ်ရှင်းပြီလားဟိုလူကြီးလည်းဖြစ်သေးတယ်ရှင်မင်းကြီးလည်းဖြစ်သေးတယ်ရသေးသားရှင်မင်းကြီးလည်းဖြစ်သေးတယ်လူကြီးလည်းဖြစ်သေးတယ်ပိုးပိချမ်းသာခြင်းတယ်ချမ်းသာခြင်းကအဲ့လို
ว่าชูจ้องเลยแต่ขาได้ว่ายากว่าเนี่ยตมาเทศน์ไปละตมาเทศน์ก็ทิศา4บายกเดตมาทิศาบาก็ฝันเถตมาวาสาก็ทุเรียกูส่งเนี่ยขาได้ปี้บ่มาบวชทิศามันนะนกา4บาทิศา4โนเยเลยว่าบวชทิศามันมันเนี่ยလူကဖြစ်တဲ့ခါကြီးဒါလူကအမျက်ဆုံးလားကြောင့်လူအယောင်ဆောင်တော့မလိုက်နဲ့လူအယောင်ဆောင်လူတမာဒိဋ္ဌိတမာတိကဘက်ကိုလိုက်ဟုတ်ကဲ့လားမှန်ပါပါလူအယောင်ဆောင်ဒါခုလေးတဲ့စစ်သားတော်ကြားကြတဲ့ငကားကြီးလားမွေကြီးလားဗာကြီးလားဒီဘူးအဲ့ဒီအယောင်ဆောင်နိုင်ရင်အဲ့လိုဖြစ်ဖြစ်သွားတယ်ကံကလှည့်စားလိုက်တာကံပြီးရင်ဗာဖြစ်တော့ဒီဘာကဘုတ်ထူသွားတာပဲအဲကံကိုကံကတမာဒိဋ္ဌိတမာသင်္ကပ္ပနဲ့သွားဒါမှမှန်တယ်ဘဝဆိုတာလေအဲ့ဒီဟာပဲဘဝဒုက္ခဒါကြောင့်အခုလိုဖြစ်လို့လူဘဝကြီးဖြစ်နေတယ်အဲ့ဒါလောဘဒိဋ္ဌိမောဟကိုအယောင်ဆောင်ပြီးလက်သွားနေတယ်လောဘတည်းကြည်မောဟဆိုတာအာတောတရားခေါ်တယ်။ဘာခေါ်လို့အာတောတရားခေါ်ပါဗျာ။အဲဝင်းထဲမှာရှိတယ်။အဲဒီဟာတွေကပယ်ရမယ့်ဟာတွေ။အာတောတရားဆိုတာကစိတ်ဉာဏ်ကြီးတာတွေ။အာတောတရားရဲ့ဥပါဒဏ်ရဲ့ဘာထူးဆုံးအာတောတရားရဲ့မနောကံရဲ့ဘာထူးဆုံးအဲဒါကိုသိရသိပယ်ရတယ်ကဲ့တော်ကြောင့်ဆိုသာသာ